So cool the depression အကြောင်းပေါ့နော် depression ရဲ့လက္ခဏာတွေကပါရှိတယ်အဲဆို counseling လုပ်လို့ရှိရင်လည်း depression ရှိတဲ့လူတွေပေါ့နော်ကိုဘယ်လိုမျိုးရည်ရွယ်ချက်နဲ့ပေါ့နော် counseling လုပ်မလဲဆိုတာလေးကိုပြောပြမယ်ပေါ့နော် So the counseling လုပ်တဲ့အချိန်မှာပေါ့လေကိုကတတိထားမိမှာပေါ့နော်ဒီတယောက်ဒီတမန်စိတ်ပြီးစိမှုရှိလာလည်းမဟုတ်ဘူးပေါ့နော်ဒီစိတ်သက်ကြနေတာကနည်းနည်းတမန်ထက်ပေါ့နော်ပုံများနေတယ်ပေါ့နော်ဆိုတာလေးတတိထားမိတယ်ဆိုလို့ရှိရင်ကိုကတော့ diagnose တော့လုပ်လို့မရဘူးပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒါပေမဲ့ကိုနည်းနည်းလေးတော့ဒီလက္ခဏာလေးတွေသိလို့ရှိရင်ကိုဒီ depression ဖြစ်နေလားပေါ့နော်နည်းနည်းလေးအရေးရောင်လေးသိရတာပေါ့နော်ဒါဆိုရင်လည်းအခြေအနေဘယ်လိုရှိတယ်ပြီးတော့လည်းဘာတွေလုပ်ပြီးလို့ရတယ်ဆိုတာလည်းကိုအကြံဉာဏ်ပို့ထွက်တာပေါ့လေနော်ဆိုတော့ဒီ sorry so depression ကိုပေါ့နော်ဘယ်လိုမျိုးလက္ခဏာတွေကိုကြည့်လဲပေါ့နော်ဆိုတော့ဒီ depressed mood ပေါ့နော်စိတ်တက်ကကျနေတယ်ဒီခါလေးတန်းဝမ်းနေခြင်းဖြစ်တယ်လူတိုင်းကြီးတစ်ချိန်မှတော့ဟိုဝမ်းနေတာတော့ရှိမှာပေါ့နော်တခါဒီလဲကိုစိတ်သက်ကြတဲ့အခြေအနေလည်းရှိတာပေါ့နော်ကိုပင်ပန်းနေလို့စိတ်ပီးစီးမှုရှိနေလို့တယောက်နဲ့ကိုကအစင်မပြေလို့ဆိုတော့အချိန်မှလည်းဖြစ်နိုင်တယ်ဒါပေမဲ့ဒီ depression ယောဂရှိတဲ့အချိန်မှာတော့ဒီထက်ပိုပြီးပေါ့နော်နည်းနည်းမထူနာအထိပေါ့နော်သူတို့ကစိတ်သက်ကြတတ်တယ်မဟုတ်လို့ရှင်ဝမ်းနေတယ်ပေါ့နော်နောက်တစ်ခုကဒီ anhedonia လို့ခေါ်တယ် anhedonia ဆိုတာကိုကဒီကိုအရင်တော့ပေါ့နော်ပျော်ရွှင်မှုရနိုင်တဲ့ကိုစိတ်ဝင်စားတဲ့သဘောကျတဲ့အလုပ်ကိုင်တွေကိုဒီဝါဒနာလေးကိုမလုပ်နိုင်ဘူးပေါ့နော်ဒါဆိုရင်ဒါ anhedonia လို့ခေါ်တယ်ပေါ့နော်ဆို depression ဖြစ်တဲ့လူတွေကလည်းအဲ့လိုဖြစ်တတ်တယ်ပေါ့နော်တခါတလေသူတို့အိတ်တာတွေကအဆင်မပြေဘူးပေါ့နော်တခါလေအရန်အိတ်နေတယ်မဟုတ်လို့ရှိရင်အိတ်လို့မရဘူးပေါ့နော်နောက်တစ်ခုကဒီစားတောက်တာလေပေါ့နော်စားခြင်းစိတ်တခါလေလည်းမရှိဘူးပေါ့နော်တခါလေလည်းအရန်စားနေတယ်ပေါ့နော်ဆိုအဲ့လိုပေါ့အစားတောက်ပြက်နေတာပေါ့နော်အာယုံစူးစိုက်မှုကလည်းနည်းနေတယ်ပေါ့နော်မို့ရှင်မေ့တက်တယ်လို့ပါလို့ပေါ့နော်ဆိုဒါလည်းဖြစ်နိုင်တယ်ပြီးတော့အရန်ကိုပင်ပန်းနေတယ်အားမရှိဘူးအားလျော့နေတယ်လှုပ်ရှားလို့မရနိုင်ဘူး fatigue ဖြစ်နေတယ်ပေါ့နော်ဒါဆိုရင်လည်းလက္ခဏာတစ်ခုpsychomotor agitation motion retardation ဆိုတဲ့အဓိပ္ပာယ်ကတော့ဒါဒီလှုပ်ရှားမှုတွေမှာအရန်ကိုငြိမ်မနေနိုင်ဘူးပေါ့နော်နည်းနည်းလေးnervous ဖြစ်တယ်လို့ပါလို့ကိုမှ restless ဖြစ်နေတယ်ပေါ့နော်ကိုမှစိတ်မငြိမ်တော့လဲဒီလှုပ်ရှားမှုကလည်းဟိုတခုလုံနေမှာပေါ့နော်ကိုကခံစားပူပြီးတက်တာရတယ်ဆိုတော့ခံစားနေရတာပေါ့နော်မဟုတ်လို့ရှင် retardation ဆိုအရင်နောက်နှေးနေတာပေါ့နော်နောက်ဆုတ်နေတာပေါ့ဆိုတော့ဒီကိုလှုပ်ရှားမှုကအရင်နှေးနေအားမရှိအားပျော့နေသလိုပဲပေါ့နော်လှုပ်ရှားနေတာလေဆိုတော့ဒါတွေလည်းဒီလက္ခဏာတစ်ခုပေါ့နော်ဆိုဒီဟာတွေအားလုံးရှိဖို့လည်းမဟုတ်ဘူးဒါပေမဲ့အဲ့ထဲမှာပေါ့နော်အနည်းဆုံး5ခုလောက်လက္ခဏာ5ခုလောက်ပေါ့လေရှိတယ်ဆိုလို့ရှိရင် depression ယောဂပေါ့နော်အဲ့ထဲရော့တယ်ဆိုရင်တော့ depression ယောဂရှိချင်မှရှိမယ်ပေါ့နော်အဲ့5ခုလောက်အနည်းဆုံးရှိတယ်ဆိုလို့ရှိရင်ပြီးတော့သူကအချိန်လည်းသတ်မှတ်တယ်ပေါ့နော်အနည်းဆုံး2ပတ်ပေါ့နော်2ပတ်ကြာနေ့တိုင်းလို့ဒီလက္ခဏာတွေရှိတယ်ဆိုရင်တော့ depression ယောဂဖြစ်နေတယ်ပေါ့နော်ပြီးတော့တခါတည်းလဲအဲ့လောက်အများကြီးတော့မဟုတ်ဘူးပေါ့လေ5ခုတော့မပြည့်ဘူးဒါပေမဲ့3ခုလောက်ဖြစ်မယ်4ခုလောက်ဖြစ်မယ်တခါတည်းလဲ2ခုလောက်ဖြစ်တယ်ဒါပေမဲ့ဖြစ်တဲ့ဟာကြီးတော့တော်တော်ကြီးကိုသူအနှောက်အယှက်ဖြစ်နေတယ်ပေါ့နော်သူဘဝအတွက်ဒါကဟိုဟာနေ့တိုင်းလူပေါ့ကြာတယ်ပေါ့နော်အနှစ်2 နှစ်လောက်ပေါ့လေအဲ့လိုမျိုးအနည်းဆုံး2 နှစ်လောက်ပေါ့နော်အဲ့ထက်ကြာရင်လည်းကြာမှာပေါ့လေဆိုအဲ့လားဆိုရင်လည်း depression နောက်တစ်မျိုးတစ်ခုရှိနိုင်တယ်ပေါ့နော်ဆိုတော့ depression ကတော့အမျိုးစုံရှိတယ်ဆိုတော့လေအဓိကကကြာဖြစ်ရမယ်နှစ်ပတ်အနည်းဆုံး2ပတ်တစ်ခါတည်းလည်းနှစ်နဲ့ချီပြီးပေါ့နော်ပြီးတော့လက္ခဏာဘယ်နှခုပေါ်မှာလည်းမူတည်တာပေါ့လေနောက်ပြီးတော့လည်းသူ့ကိုအနှောက်အယှက်တစ်ခုဖြစ်ရမှုသူအရန်ခံစားနေရတယ်ပေါ့နော်ဒါဆိုရင် depression ဖြစ်ဖို့အလားအလာရှိနိုင်တယ်ပေါ့နော်ခုနကကျွန်မပြောမိတယ်ဒီ depression ကအမျိုးစုံဖြစ်နိုင်တယ်ပေါ့နော် major depression ဆိုတာခုနဒီလက္ခဏာ5ခုအနည်းဆုံးရှိတယ်ပြီးတော့ဒီ
ပတ်လောက်ပေါ့နော်အနည်းဆုံးနေ့တိုင်းလူခံစားနေရတယ်ပေါ့နော်persistent depressive disorder ဆိုအရင်တော့ dysthymia ပေါ့နော်ဆိုဒါကဒီနှစ်အနည်းဆုံးနှစ်နေ့တိုင်းလူပေါ့နော်နေ့တိုင်းမဟုတ်ရင်တော့မှတော်တော်များများရက်တွေပေါ့နော်အပတ်တိုင်းထဲမှာလူပေါ့နော်ဒီလက္ခဏာ3ခုလောက်4ခုလောက်ပေါ့နော်ကလည်းဖြစ်နေတယ်ပေါ့လေလက္ခဏာ2ခုဆိုရင်လည်းအရင်ကြီးမားမားအနောက်ရှက်ဖြစ်တဲ့လက္ခဏာ2ခုပေါ့နော်ဆိုတာဒါတော်တော်ကြာရေရှည်ဖြစ်နေတဲ့ဟာက persistent depressive disorder လို့ခေါ်ရပေါ့နော်နောက်တစ်ခုကတော့ကျွန်မအသေးစိတ်မတွားပါဘူးဒါပေမဲ့ဒီ bipolar disorder ပေါ့နော် bipolar ဆိုတာစိတ်တက်ကြတဲ့အချိန်စိတ်တက်ကြတယ်ဒါပေမဲ့အရင်တက်ကြွနေမြူးနေတဲ့အချိန်ကအရင်မြူးနေတယ်ပေါ့နော်ဒါဆိုရင်သူမြူးတဲ့တက်ကြွနေတဲ့ပုံစံကလည်းတမန်လုံးမဟုတ်ဘူးပေါ့နော်သူဆုံးဖြတ်ချက်တွေကမှားတတ်တယ်ပြီးတော့လည်းသူ့ဘာတူပေါ့နော်နည်းနည်းလေးအထင်တွေလွဲနေတယ်ပေါ့နော်ဒီသူ့ရဲ့အရန်မြူးနေတဲ့အချိန်ဖြစ်တော့လေသူတကယ်ဖြစ်တဲ့ဟာကိုပို့ပြီးတော့ကောင်းမွန်ထင်ပြီးပေါ့နော်နည်းနည်းလွဲနေတာပေါ့နော်ပြောရမယ်ဆိုဆိုပြီးတော့တခါတည်းသူတွေးခေါ်တဲ့အញ្ញမ်းမြန်တယ်ပေါ့နော်သူဒါတွေလည်းဖြစ်နိုင်တယ်ပေါ့ဒါလည်းအနည်းဆုံး2ပတ်လောက်ပေါ့လေသူလည်း depression လို့တခြားလက္ခဏာတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဟာတော့အသေးစိတ်မသွားတော့ဘူးအဲ့ bipolar disorder ထဲမှာ depression လည်းရှိနိုင်တယ်ဆိုတာပြောတာပေါ့လေနောက် seasonal affective disorder ဆိုတာမြန်မာမှာတော့တိတ်အများကြီးတော့ရှိမှမထင်ဘူးပေါ့နော်ဒါပေမဲ့ရှိမှာပေါ့လေမိုးရွာဒီဆိုရင်တခါတည်းလည်းစိတ်သက်ကြတာလည်းယောဂလည်းရှိနိုင်တယ်ဒီ US လို့တခြားနောက်နိုင်ငံတွေကနှင်းကြတဲ့နေရာမှာဆိုရင်တို့ကနေနဲ့ညနေရလေတော်တော်ကြီးကွာတယ်ပေါ့နော်သူတို့ဒီစောင်းတွင်းမှာဆိုရင်နေအောင်ထွက်တာနည်းနည်းယော့လာတယ်ပေါ့နော်ဆိုတော့မိုးချုပ်တာစောလာတယ်ပေါ့လေမိုးချုပ်ပြီးတော့မိုးလင်းလာတယ်နောက်ကျလာတယ်ဆိုတော့နေအောင်တိတ်မတွေ့ရဘူးပေါ့နော်အဲ့အချိန်မှာတို့က seasonal affective disorder တွေဖြစ်တတ်တယ်ပေါ့နော်မိုးအုပ်ချိန်တွေမှာလည်းတခါတည်းတချို့မြန်မာနှင်းတိတ်မကြတဲ့နေရာတွေပေါ့လေအပေါ်ပိုင်းတွေပါရတော့ကြာရင်ကြာမှာပေါ့နော်ဒီတောင်တွေပေါ်မှာတော့ဒါပေမဲ့တခြားနေရာတွေကတော့မကြဘူးဆိုတော့လေမိုးအုပ်တဲ့နေရာမိုးရွာဒီဆိုရင်ပေါ့နော်သူကအဲ့လိုသူစိုးနေလို့ဒီတော့မလန်းဆန်းဘူးဆိုတော့အဲ့ခံစားချက်ဒီ depression ခုနပြောတဲ့လက္ခဏာတွေဝင်လာတယ်ပေါ့နော်ဆိုလို့ရှိရင်ဒါပေမဲ့သူကအဲ့ယာဒီပေါ်မှာမူတည်ပြီးပေါ့နော်ယာဒီဆိုတာဒီယာဒီဥတုပေါ်မှာမူတည်ပြီးသူကဒီ seasonal affective disorder ဖြစ်တာပေါ့လေ depression ဖြစ်တာပေါ့လေเนาะဆိုဒါလည်းရှိတတ်တယ်နောက်တစ်ခုကတော့ postpartum depression ဆိုတာကလေးကိုဝင်တယ်တွေမှာပေါ့နော်သူတို့ကကလေးမွေးပြီးနောက်မှုရှင်ကိုဝင်တဲ့အချိန်မှာရောပဲသူတို့ဒီ depression ဖြစ်နေတာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒါကဒီ postpartum depression ပေါ့နော်ဆိုတော့ depression ကတော့အမျိုးစုံလေးတွေရှိတယ်ပြီးတော့ဘယ်ဟာဘာလဲဆိုတာခွဲခြားနိုင်ဖို့ကတခြားယောဂါတွေတိုင်း bipolar ဖြစ်နေတာလား persistent ဖြစ်နေတာလားမဟုတ်လို့ရိုး major depression ပဲလားပြီးတော့လဲတခြားယောဂါအနေနဲ့ထဲမှာလည်း depression တွေပါတယ်ဆိုတော့လေအဲ့ယောဂါတွေမဟုတ်ဘဲနဲ့ depression တီးတက်တစ်ခုပဲလားဆိုတော့ဒါတွေကိုခွဲခြားဖို့ကတော့ဒီ psychologist တွေ psychiatrist တွေကပေါ့ပူပြီးသူတို့ရဲ့ဒီပေါ့နော်သင်တန်းတွေ training တွေပေါ့နော်ဒီဘွဲ့ထဲမှာသင်ခဲ့ရတယ်လုပ်ခဲ့ရတယ်ဆိုတော့ပူပြီးသူတို့တေချာ diagnose လုပ်လို့ရတယ်ပေါ့နော်ဆိုတော့ကိုက counselor တယောက်အနေနဲ့တော့ diagnose လုပ်တာမဟုတ်ဘူးဒါပေမဲ့ကိုတိထားရဲဆိုလို့ရှိရင်ကဲဒါဖြစ်အလားလာရှိနိုင်လားပေါ့နော်ဖြစ်နေလားပေါ့နော်ဖြစ်တယ်ဆိုလို့ရှိရင်ကိုဘာတွေကိုကူညီပေးနိုင်တယ်ပြီးတော့လည်းဒီတကယ် professional တွေကိုတကယ်ကိုကကျွမ်းကျင်တဲ့လူတွေကိုလွှဲပေးဖို့ပေါ့နော်ကိုတိသွားတာပေါ့လေမဟုတ်ဘူးလားso ကဲဒီ depression ဖြစ်နေတဲ့လူကြီးကဒီကိုယ်စီကောင်းဆင်းလာလဲဆိုလို့ရှိရင်ပေါ့နော်ဘာတွေလုပ်ပေးလို့ရလဲပေါ့နော် so သူကို coping skills တွေပေါ့နော်သူဒီ depression ယောဂါကိုသူဘယ်လိုကင်တွယ်နိုင်လဲစိတ်သက်ကြနေတာကိုဘယ်လိုကင်တွယ်နိုင်လဲဆိုတော့ copingနီလန်းလေးပေါ့နော်ကိုသင်ပေးလို့ရတယ်ပေါ့လေခါရီများတော့အဖြစ် depression ဖြစ်တဲ့လူတွေကအသွေးခေါ်ရ negative တွေဖြစ်တယ်ပေါ့နော်သူကိုမကောင်းတာတွေမြင်တယ် emotion လောကကြီးမကောင်းဘူးပဲသူကမြင်တယ်ပေါ့နော်ဆိုတော့အဲ့လာတွေကို positive ဖြစ်အောင်မလို့ရှိရင်လည်းလက်ခံနိုင်အောင်သူကိုသိတယ်မှာအရင်စိတ်သက်မကြအောင်ပေါ့နော်လက်ခံလာလို့ရှိရင်လည်းသူကကဲစိတ်သက်မကြတော့ဘူးပေါ့လေဒီတော့မှဆိုတော့ဒါကူလည်းပြောင်းလဲမှုပေါ့နော်အသွေးခေါ်တွေပြောင်းလဲမှုလည်းလုပ်ပေးနိုင်တယ်ပေါ့နော်နောက် symptoms relief ပေါ့နော်အိတ်တာစားတာ
အရန်ခံစားနေရတာစိတ်ရှုပ်နေတာဒါကိုလည်းယော့သွားအောင် symptoms တွေလက္ခဏာတွေယော့သွားအောင်ပေါ့နော်ကိုဘာလုပ်ပေးနိုင်လဲပေါ့နော်ဆိုမှန်မှန်အိတ်နိုင်အောင်မှန်မှန်စားနိုင်အောင်လူတွေနဲ့ဆက်ဆက်မှုပေါ့နော်အဲ့ဒါလည်းလက္ခဏာတစ်ခုကျွန်မခဏမပြောမိဘူးဒါပေမဲ့လူတွေနဲ့ကင်းဝေးခြင်းနဲ့စိတ်တစ်ခါလည်းရှိတတ်တယ်ဆိုအဲ့ဟာကိုလည်းလူတွေနဲ့မကင်းဝေးအောင် support system တွေသူတို့ရဲ့ခင်တဲ့လူတွေသူ့ကိုအားပေးတဲ့လူတွေကိုနဲ့ဆက်ဆက်မှုပြန်ရှိလာနိုင်အောင်ဆိုတာဒါ symptom တွေလက္ခဏာတွေကိုရော့သွားအောင်ပေါ့နော်ကိုလုပ်ပြီးနိုင်တယ်ပေါ့နော်ပြီးတော့ functioning ပေါ့နော်သူပို့ပြီးသူတနေ့နေ့စဉ်ဘဝမှာပို့ပြီးလုပ်နိုင်အောင်ပေါ့နော်သူ့ကိုအနှောက်အယှက်တိတ်မဖြစ်အောင်ပေါ့လေဒါတွေသူ့ရဲ့လက္ခဏာတွေကကိုကကူညီပေးနိုင်တယ်ပေါ့နော်ဆွေးနွေးရင်လည်းဘယ်လိုမျိုးဖြည့်ရှင်းနိုင်လဲဆိုတာခုသူပို့ပြီးနန်းပြန်တူထိုင်နိုင်အောင်ပေါ့နော်ဘယ်လိုလုပ်မလဲဆိုတာကိုလည်းဒါဒီကူညီပေးထိုင်တယ်ပေါ့နော်နောက်တစ်ခုတတိထားမှာဒီ depression ဖြစ်တဲ့လူတွေကတခါလေး suicidal ဖြစ်တတ်တယ်ပေါ့နော်ဆိုဒီကိုတက်သေးတာဖြစ်ဖြစ်ကိုအန်ဒီရလောက်တာဖြစ်ဖြစ်ကိုအတိုင်းချရှိအောင်လောက်တာဖြစ်ပေါ့နော်အသွေးခေါ်လေးရှိတတ်တယ်ဆိုတော့အလားကိုemotional ဘဝရဲ့အတိတ်ပဲမရှိတော့ဘူးအသက်ရှင်ဖို့စိတ်မရှိတော့ဘူးဆိုတော့အသွေးခေါ်ဝင်လာနိုင်တယ်ပေါ့နော်ဆိုဒါတွေကိုပေါ့နော်ကာကွယ်ပေးတဲ့အနေနဲ့မဟုတ်ဖြည့်ရှင်းပေးတဲ့အနေနဲ့ပေါ့နော် suicide မဖြစ်အောင်ပေါ့လေလုပ်ပေးတဲ့အနေနဲ့ကိုကလည်းဒါ planning ချဖြစ်သူလုံခြုံတဲ့နေရာပေါ့နော်သူ့ကိုကူညီပေးနိုင်တဲ့နေရာအားပေးနိုင်တဲ့လူတွေကိုပြန်ချိတ်ဆက်ပေးတာပေါ့နော်ဆိုဒါတွေလည်းလုပ်လို့ရတယ်ပေါ့နော် suicide prevention နောက်ခုနကကျွန်မပြောတဲ့ဟာဒီ mental health professional တွေပေါ့နော်psychologists တွေ psychotherapists psychiatrists တွေကိုလည်းပြန်လွှဲလို့ရတယ်ပေါ့နော်သူတို့ကတကယ်ဘာဒီ depression ဘယ်လိုမျိုးကုသရမလဲဆိုတာပေါ့နော်ဒီလက္ခဏာတွေရော့သွားအောင်လုပ်တာတဲ့ကုသပေးဖို့ပေါ့နော်သူတို့ကလည်းဒါလုပ်ပေးလို့ရတယ်ဆိုတော့လေသူတို့စီလည်းပြန်လွှဲပေးလို့ရတယ်ပေါ့နော်ဒါသူတို့စီတွားဖို့လည်းတိလာအောင်ယုံကြည်လာနိုင်အောင်သူတို့မိကုန်းလေးတွေရှိလို့ရှင်လည်းကိုကလည်းဖြည့်ပေးလို့ရအောင်ဒါဆိုရင်လည်းသူတို့တကယ် professional တွေစီပေါ့နော်ကျွမ်းကျင်တဲ့လူတွေစီကိုသူတို့သွားနိုင်အောင်ပေါ့နော်ကိုကလည်းကူညီပေးလို့ရတယ်ပေါ့လေဆိုတော့ဒီ depression ဖြစ်တဲ့လူတွေအတွက်လည်း counseling ရလည်းကိုလုပ်ပြီးလို့အများကြီးရှိပါတယ်เนาะ Okay so ကျေးဇူးတင်ပါတယ်နောက်ဒီ mental disorder တစ်ခုကိုထပ်သင်ယူကြအောင်ပေါ့เนาะ